Oh, wow.
တော်တော်များများအရှင်ဘုရားတပည့်တော်ကိုတူတူလေးနဲ့ကောင်းတဲ့တရားတစ်ပုဒ်ကိုဟောပေးစမ်းပါမြတ်စွာဘုရားကိုရှောက်တယ်ဘုလိုတရားလဲတူတူလေးနဲ့ကောင်းတဲ့တရားတစ်ပုဒ်ကိုဟောပေးစမ်းပါဆိုတော့မြတ်စွာဘုရားကဒီတရားကိုဟောတယ်ဟုတ်လားအဲဒါဦးဇေယျနဲ့ဒီနေ့ပြန်မှန်းပြီးတော့တူတူလေးနဲ့ကောင်းတဲ့တရားတစ်ပုဒ်တောင်းတော်မတောင်းတော်လားဟောခဲ့ပါဘူးဟမ်အဲ့တော့ပြည့်တဲ့ဒီတရားလေးနဲ့
ဟုတ်လားအဲ့တော့အတ္တဇံဆိုတဲ့အဓိပ္ပာယ်ဒီနှစ်ဟောင်းကနေနှစ်တိကိုကူးပြောင်းတာကိုနှစ်ခုပေါင်းပြောလိုက်တာဖြစ်တဲ့အတွက်နှစ်ဟောင်း66ခုနှစ်ကနေ69ခုပြောင်းသွားခြင်းဒီအတ္တဇံပါပဲဟုတ်လား
ဒီတနေ့အတွင်းမှာပဲတွေ့လို့ရတယ်။
ဒီတော့
ميزونا بيجي وابي بدل
ကြောင်းတနည်းကြောင်းနဲ့ဒီလာလိုက်တာခရိုင်မင်းနေနေမနေနေဒီနေ့ကတော့မြစည်းမကုန်းနဲ့တဲတဲ့တွေ့ပြီးဆိုခန္ဓာပေါ်မှာဗာကြံခိုင်းနေခန္ဓာကြံလေးကိုလည်းပျော်ကြည့်ပါဦးဟုတ်လားအောက်မလီအတ္တကြံပျော်တဲ့အရာကလည်းခန္ဓာကြံပျော်တဲ့အရာပျော်အားကောင်းလာလို့ပျော်အားကြလာရင်
ခန္ဓာတရားပေါ်မှာပျော်တဲ့အပျော်ကပြိတ္တယ်ပျော်လို့မဆုံးဘူးဟုတ်လားဒါကြောင့်တဏှဟောင်းတို့တဏှကြောင့်ရဲ့အသက်တွေတဏှကြီးကြီးလို့လာခဲ့ပါပြီတဏှကြီးလာတဲ့ငါရဲ့ရုပ်တရားနာမ်တရားမှာဒါနသီလဘာဝနာကောင်းမှုတွေဘယ်လောက်များပြည့်စုံခဲ့ပြီလဲပြိတ္တယ်ဆင်းရဲပါတဲ့မဆင်းရဲသမျှကာလပတ်တော်အာလောကသူရာမဘောသူရောကောင်းပြီခန္ဓာတရားမပြောပါနဲ့ဟောဤကာယကံဝစီကံပါတော်မှာကုသိုလ်နေပါလိမ့်မယ်ကြောက်စရာမကောင်းဘူးလားဒါကြောင့်တနေ့ခေါင်းလို့တနေ့ပြောင်းအကြောင်းရှာတိုင်းရှာတိုင်းမှာငါဒီနိဗ္ဗာန်သွားတဲ့အကြောင်းပဲများနေသလားတိမေစီကိုသွားတဲ့အကြောင်းပဲများနေသလားဆိုစဉ်းရင်းစဉ်းစားရဒုက္ခကြိုးစားရဟုတ်တယ်မလားအဲ့တော့အစင်းကလည်းဒီနေ့ခန္ဓာတရားအကြောင်းပြောပြီးတော့ဒီနေ့တနည်းလုံးတော့လှူခဲ့တာလေပြန်ပြီးတွက်ကြည့်နေတာ။ဒါကလေးကိုတွက်တော့မပြီးသေးဘူးဟုတ်လား။ဟာခန္ဓာကောင်းမှုတွေဘယ်နေရာမှာဘယ်လောက်လှူခဲ့လဲ။ဒါတော့တကောင်းကတကောင်းကတွေမစင်စားဘူးတင်းကလေးချီပြူလာတယ်အခုတွက်ကြည့်နေတာ။ဟုတ်လား။ဒီနေ့ကိုယ့်ဟာကိုယ်တောင်းဝေခါရတယ်ဒီတရားဟောတာ။ဟုတ်လား။ညတို့တရားနာပိဋကတ်တွေခန္ဓာတရားကိုအဲ့ဒီလိုဆင်ခြင်ဖို့မလို့အခုလဲ။အခုအမှန်တိုင်းလင်ကြီးဆင်ခြင်လားမဆင်ခြင်ဘူး။ဟမ်မသိဘူးမနည်းရတော့အချင်းမပြောဘူးလားဒီဘက်ကထွက်ပြီးအင်းနေအစီတော့ဦးစင်းတော့ထွက်တယ်ဦးစင်းဟိုတည်းကထွက်တယ်အကြမ်းလေဟုတ်လားဒီဘက်ကထွက်တော့ဟာကံရဆိုးရတယ်ကိုထွက်တဲ့အချိန်မှာမန်တက်တယ်ရေမနှောင်းတဲ့အချိန်တွေတို့ဟုတ်လားဟမ်သွားရတာလည်းကြိုးနေတခါလေနေခဲ့တနာကြီးထွက်သွားတယ်ဟိုဓမ္မရကိတဖြူကြောင်းကျိုးရတော့ရတယ်နေနေမှာရောက်တယ်ဥပ္ပောရင်းတပွဲတော့သွားဟောပြပါတော့ဆရာတော်ဘုရားကြီးစိတ်မကောင်းဖြစ်နေလို့သွားဟောတာဘာပဲပြောပြောကိုကိုယ်စိတ်တော့ခံတော့ကြတယ်ပေါ့လေဒီကိတနာကြီးထွက်ရတော့ဘာတချမ်းတော့လေပြီးတော့ဖြစ်သွားမှာဟာစိတ်ကူးလေးနဲ့လည်းဟိုတည့်တည့်တော့လည်းဖုံဖုံကြီးဖုံဖုံကြီးအုပ်စုနဲ့ပဲတွေ့ရင်တော့ဟုတ်လားဒီနေ့တော့အတော်ခန့်တဲ့ဖုံဖုံကြီးနဲ့ပြောမလားမသိဘူးဟုတ်လားအဲ့ဒါပဲပြိဿရေတချမ်းလေးလေလုံးကတော့ပြောလိုက်ရတယ်ခန္ဓာတချမ်းအကြောင်းကြတော့အခုအဲ့တော့အဲ့ချင်နေမှာအဲ့ဒီအဲ့လိုက်ပါကျုပ်လည်းပြီးအဲ့တော့မှာဟုတ်လားကျုပ်လည်းတော့အဲ့ချင်းနေပြီဟုတ်လားဒါကြောင့်ပြည့်စုံခန္ဓာတရားလေးနဲ့ပြောပါဦးနော်ဇာယတာဘိကဝေဘာဘာမတတ္တမပိစ္ဆာဝေပတိသာရိသောအဟုဝဋ္ဌာအယံဝအမတံအလုသာသနိတဲ့ဘုရားလည်းဘုရားလည်းကဒီစကားပဲမိတ်ဘုရားလည်းကဘာပဲမိတ်လဲဒီစကားကောက်ကုတ္တဘောနာကတ္တဘဘောမဒီဘုရားရည်သူကလည်းဟိုးပွင့်ပြီးတဲ့ဘုရားတဲ့ဘုရားတဲ့ပြီးတဲ့ဩဝါဒတမျိုးလေးတူညီတာဗာလဲဆိုရင်ဟောဒီဩဝါဒဘေကဝေပရိသန်၄ပါးစင်သာစင်သာပြီးတော့တုံးပြီးသင်စင်သာစင်သာပြီးလို့သည်ဇာယတာရှုကြကုန်လို့မှတ်ကြကုန်တော့သင်တို့ရသားရဲ့ယုတ်တရားတရားရဲ့အပေါ်မှာကာယဝေဒနာစိတ်ဓမ္မတို့ခေါ်တဲ့သတိပဋ္ဌာန်တရားတွေပါလေအမြဲတမ်းပြတ်ရှုကြမှတ်ကြကုန်တော့တဲ့ဘုရားသခင်ကခန္ဓာတရားကိုပဲဥတည်ပြီးတော့မင်းရဲ့ပါတယ်ဟောဒီခန္ဓာတရားကြီးရဲ့စက္ကန့်မကြာဖြစ်လိုက်ပေါ်လိုက်ချုပ်ရင်းနေဆိုတဲ့သဘောတရားတွေအသိပြန်ပေါ်လာတဲ့ယုံနာတရားတွေကအဟောင်းဖြစ်သွားတဲ့သဘောတရားတွေသိအောင်တဲ့ပင်လို့ရတာတဲ့ခန္ဓာငါးပါးယုံနာတရားမှာအမြဲအခြေခံကြတဲ့ခန္ဓာတရားဝိဟိကိုလေဝိပဿနာစွမ့်ပွားများတာဖြင့်တွဲကြပါဦးနဲ့ဘာဝမတ္တသံယောဇဉ်ဝိပျောရွှင်မွိလေးမိဂာယောဂသင်တို့မနေကြပါကုန်နဲ့သင်တို့ကသံယောဇဉ်အငွိတွေနဲ့မိနေကြတာကိုပြိတ္တသံယောဇဉ်အငွိတွေကအကုန်လုံးကိုနှောင်းချုံထားဘူးဒုက္ခိတသံယောဇဉ်ရှိတာမရှိဘူးအဲ့ဒီမှာဥပမာတရားကြီးတွေကမှန်းကြီးအဖေရအမေရယောက်ျားရမိန်းမရသားရသမီးရအဲ့ဒီအနည်းဆုံးတန်ရုံးစုံနေတဲ့မှာတရားကြီးတွေတန်ရုံးစုံဘသူ့ပေါ်မှာအများဆုံးလဲကျုပ်ကမသိလို့မိတာနော်တရားကြီးတွေတန်ရုံးစုံဘသူ့ပေါ်မှာအများဆုံးဟမ်ဓမ္မကြီးတွေဩအဲ့ဒါဓမ္မကြီးတွေတန်ရုံးစုံရတော့ဘသူ့ပေါ်အများဆုံးတရားကြီးတွေပေါ်ဩဟုတ်လားဒီဟာတရားမင်းကြီးညသွားမယ်ဆိုရင်ဘုန်းကြီးကကြောင်းအကျွတ်မလာဘူးဒကမကြီးကယောဂီတပည့်လေးပြင်းပြင်းနေတော့ကွာလူဘုန်းကြီးလည်းကြွလာတယ်ရမလို့ဘယ်ကွာငါသိချတာမဟုတ်ဘူးဆိုတော့ဒါကရှစ်တိုးတယ်ကနောက်ပြန်ဆုတ်တယ်
မလို့တော့တင်ချာကြမကြတရားဝင်တော့တော့ကြီးစိတ်တယ်ကျမဘုန်းကြီးကဒီကဘုန်းကြီးလိုပါလို့ပြောရဲတာဒီမှာပြောရဲဘူးဟုတ်လားအမလေးအဲ့ဒါဓမ္မကြီးတွေကမပြောရဲဘူးဓမ္မကြီးတွေကတော့တော်တော့တရားတရားတရှိရတဲ့ကားကားကိုပေါ့မြင်ကျမကြည့်ကြမှာလို့ကျမလည်းတရားတော့ကထိုင်ဒါပါလားဘာကိတအဝေးကြီးသွားနေရတာလဲပြောတော့ဓမ္မကြီးခွာရင်းနေတာကိုသောတင်ကြည့်ပေါ့မခွာရင်းဘူးဟုတ်လားအနာမပဲနေရတာဟုတ်လားအဲ့ဒီလိုလေတန်ရောစဉ်အမွေးကတယောက်နဲ့တရားမိမနေဘူးလားသူ့အမွေးကကိုဟတ်ကိုအမွေးကသူ့ဟတ်နဲ့ပြိတ္တအဲ့ဒါလေးနဲ့ပြောမနေဘူးလားအဲ့ဒါလေးပြောတော့သူမရှိကိုမဖြစ်ဘူးထင်ကိုမရှိသူမဖြစ်ဘူးထင်တဲ့အခါကျတော့တရားမွေးတွဲတာကကားပေါ်မှာမိသားစုမစိုးရင်မသွားရဘူးဟုတ်လားခန္ဓာတရားမွေးကြတော့တယောက်ကြီးအနဲ့ကြသွားလို့တော့ဘူးမအနဲ့ဘူးစဉ်းစားရတော့သူ့ကတော့မသွားဘူးငါလည်းမသွားဘူးငါလည်းမသွားတယောက်လုံးမသွားတဲ့သဘောတူကြည့်ပြီးတော့ပဲဟုတ်လားခန္ဓာတရားမွေးကြတော့သွားတာအတားတကြံမွေးကြတဲ့ဥပ္ပါဒကာကြီးတော့ဒကမကြီးထားခဲ့ရင်ပြင်းရမှာ။ဒါပါချိုးလေရှင်ဟုတ်လား။လူပါအောင်မိတ်လေရှင်အဲ့ဒီလိုထွက်ကောင်းရှင်ဘာကြီးကဘာကြီးရဲ့ချက်တွေတော့သိရင်လို့ဟုတ်လား။ပြိဿရဲ့မရဘူး။တန်ရောစင်ကနှောင်ဖွင့်ထားတဲ့အခါကျတော့အတားတကြံမွေးရတာဉာဏ်လားခန္ဓာတကြံမွေးရရောက်လို့ရောက်လား။ရောက်လာရဲ့။ရောက်လာလို့ဆိုတော့ဒါဦးစင်ကမလေးကအတားတကြံမွေးတွေ့တာကတော့ငြင်းနေတွေ့ပြီးပြီ။ကားနဲ့ပတ်ကြည့်ပြီးပြီဟုတ်လား။ပြောနေလိုက်ကြတာဟုတ်လား။ပြောလို့တော့မကောင်းဘူးမပြောတော့ပါဟုတ်ဟမ်အဲ့တော့ဘယ်ကတန်ရောစစ်အငွေ့ဒီခန္ဓာတရားစီကိုသက်သနာမလို့ဘူးလားဘုလို့ခုသံသမီးရှင်မျိုးပစ္စည်းဥစ္စာရာထုကုန်ဒီအကုန်လုံးကိုတွေ့တာမိသွားလို့ရှိရင်တရားအားထုတ်တဲ့အလုပ်ဟာဟိုးအိုကြီးအိုမအသက်ကြီးမှမလုပ်နိုင်မကိုင်းနိုင်အရွယ်ချက်မှအားထုတ်ရမယ်လို့ခြင်မကောင်းဘူးလားခြင်တော့လေရောက်လာတာပဲကျိုးလို့စီဟုတ်လားကျိုးတော့အခုခက်ကပြောင်းသွားပြီပြူတိုင်းကြိုက်တဲ့ဈေးစီကံတော့ကိုယ်တိုင်းကြိုက်တဲ့ဈေးစီကံတော့လာပြီးတောင်းဝင်းနဲ့လာလိုက်ဒုက္ခောင်းနဲ့လာလိုက်ရန်ထိုးရန်ထိုးနဲ့လာလိုက်တရားအားထုတ်ပဲလူတွေပြိဿကြောင်းနဲ့ဝင်လာတဲ့ပြည့်တွဲနေရမှာတော့ဘယ်လိုလုပ်မှတ်နိုင်မလဲလာပြီးအဲ့ဒါဘသူတွေကလွတ်လာတယ်သူတို့တရားတရား50ရာခိုင်နှုန်းပဲပါတယ်အင်းသားတွေတမီးကဘသူအောင်ဖေးတော့လေကျမတို့ချောင်းတော့ဘုန်းကြီးတော်ဝင်လိုက်ကောင်းလားခန္ဓာဟောအင်းသားဘုန်းကြီးဘုန်းကြီးမထင်ရင်တော့ကျတော့ဈေးတာကလူအိုထင်းခန္ဓာလူမျိုးတွေကိုအမျိုးတွေကိုလူမျိုးထိတာကရုပ်နော်။ဒါလိုက်လား၊ဂျိုင်းခိုးရင်ခိုးလို့ဒီနေ့အများကြီးပါနော်။ကျုပ်ကတော့အော်ငါကုသိုလ်ရပါတယ်။သူတို့တွေကချောင်းသာသွားဟုတ်လား။သူတို့အမေဖေတွေကတော့ဒီအခက်ဟုတ်လား။ဘဝတန်ត្រာပြန်လေလို့ရှင်ငါတို့လည်းချောင်းသာသွားရတဲ့အခါအဲ့လိုပြန်အဲ့လိုရတာပေါ့ဟုတ်လား။ဟုတ်လား။အဲ့လိုပဲကိုရင်းစားပြီးတော့လက်ထပ်ကားရမှာပဲဟုတ်လား။ခန္ဓာစရာဘွဲ့နှွေးတဲ့အခါကျတော့ပြိဿကြီးအကြောင်းနဲ့အမျိုးမျိုးမပေါ်ဘူးလား။ဒါကြောင့်တန်ရောစဉ်ဟာမင်းလေဒီတန်ရောစဉ်နှောင်ကျိုးတဲ့ကမှလွတ်အောင်မယုံနိုင်ဘူးဆိုရင်ခန္ဓာတရားပွဲနှွေးတဲ့နေရာရောက်မှာမရောက်ဘူးဟုတ်လားဒါကြောင့်ဇာယံကရှုရကုန်လို့မှတ်ရကုန်လို့ပြင်လို့ရထားတဲ့ယုံနာတရားဒီပေါ်မှာစေနေရောကောင်းတဲ့ဝိပဿနာတရားတွေလည်းရှုမှပွားများလို့အထုတ်လိုက်ရပါကုန်တော့ဘာကမာတတတန်ရောစဉ်ဝိပျောစဉ်ဝိမေမိကယုံသာသယောစေသမိသယောစေဆွေသယောစေမြို့သယောစေဣတိသယောစေလုံငန်းသယောစေလို့ခေါ်တဲ့သယောစေအမိတ်တရားကြီးကြောင့်မပင်ငါမရှိမဖြစ်ဘူးဆိုတဲ့အစွဲကြီးနဲ့မိထားလို့မနေနိုင်ကြပါနဲ့အဲ့ဒီလိုမိထားပြီဆိုရဲကဘိက္ခာယတည်တဲ့နေရာသွားနေတာကနိဗ္ဗာန်ကိုသွားနေတာမိမထားနဲ့ဟုတ်လားအဲ့လိုမိလာတာမိထားလိုက်တာပြိဿကြီးအသက်ကကြီးသွားတာငယ်သွားတာပြိဿသာသိရင်ကြီးရင်သာသိရင်မကျင့်နိုင်တော့တည်ရင်ရောက်မှနောက်ကာလ၌ဟောတပြည့်တည်းအသက်ကကြီးသွားပါသရတရားကဖြစ်ပြီးလာဘုရားကပြောလို့တောင်းဝေးတဲ့မိခင်နဲ့စစ်စစ်ဖြစ်ပြီးဆိုတဲ့အခါကျတော့ပြိဿစိတ်သွားလိုက်ကိုပါသေးရဲ့လူရနေရရောက်နိုင်သေးရဲ့မရောက်နိုင်တော့ဘူးမရောက်နိုင်တော့ဘူးဆိုတဲ့နေရာမှာဘလို့အောင်အောင်တော့ကောင်းတယ်သိတယ်ကျမ်းမာရေးမကောင်းလို့ဆေးရုံပေါ်ရောက်တတိလေးမရတဲ့ချက်ရောက်တဲ့ချက်ချင်းကမဆရာတော်ဘုရားပြင်းလေးရုပ်ပြီးပါအောင်ဆိုကြွခဲ့တဲ့ဒုနာဦးစင်းတို့တော်တော်များခဲ့တယ်ဆရာတော်ဘုရားအမိဒီကလေးတင်ကားလေးလက်လေးနဲ့ကတ်ပြီးတော့ဖြီးပြီးတော့ကတ်စီချင်းကိုကြွပေးပါအောင်ဆိုလည်းကြွခဲ့တဲ့ဒုနာလေးမြောင်များစွာကျုံခဲ့တယ်ဟုတ်လားသိတဲ့စဉ်းစားကြည့်ကိုကတ်တဲ့တင်ကားတော့ကိုမနိုင်တော့ဘူးလက်ကတုံချီတုံချီနဲ့ဖြစ်နေပြီဆိုอยู่อะไรคงเนี่ยสิทธิ์แท้มาชำนาญมาครับอมลีเนาะไอ้อยู่เนี่ยไม่รู้จักเลยต้องลงเต็มที่สิหลุดท่าหรอ
ဟုတ်လားတုံကြီးတုံကြီးနဲ့တတိယမရတဲ့ကျရတဲ့ကျနဲ့ဘုန်းကြီးတွေကလည်းဒီလိုဘုန်းကြီးနိဗ္ဗာန်တရားပြည့်စုံဟောပြီးတော့ဆုံးရတဲ့စိတ်ကမချမ်းတော့ဒုက္ခပဲငါတင်နေကပ်ပြီးပွားလို့မှချင်းတယ်အဲ့တော့ဘုန်းကြီးကဘုန်းကြီးလည်းစိတ်မချမ်းတာကိုယ်လည်းပဲအဖြစ်ချင်းမှတတိမကောင်းလို့အဲ့ဒီအရွယ်ကြီးစောင့်နေနေသူတရားကြီးဆုံးဆုံးစင်းစင်းပြုတာအဆင်မပြေဘူးလားနေရတယ်မနေဘူးလားဟမ်မနေဘူးလားအမလီပြန်တဲ့လူကကျုပ်အမေကအမေနေရကြီးမလေးလေးကဆိုအမလီဖြစ်နေအကြီးတော့တက်ချင်သေးဘူးဟုတ်လားအဲ့ဒါ85နှစ်ရှိနေပြီဟုတ်လားအဲ့တော့ဘယ်လိုလဲစဉ်းစားတော့ကိုယ့်လက်ဒီတုံလုံးကြီးအချိန်ကြာမှလူမှလာကိုယ့်လက်နဲ့ရော့အင်းခွက်ခလေးပေးနိုင်ယူနိုင်တဲ့အချိန်ကိုသူကတော့ပူမကောင်းဘူးလားကောင်းတော့ကောင်းတယ်လူမှလာမနဲ့ကမလာတော့ဟမ်စင်္ကြာတော့ဌာနကောင်းမှုပြုကျမ်းမာရေးကောင်းမှုစိတ်ထဲမှာအာရုံပြုကောင်းတဲ့အခြေပြုလို့ကောင်းဆုံးလို့သီလကောင်းမှုဆောက်ပြီးရုပ်တရားကိုခိုင်းလို့ကောင်းတဲ့အခြေဟုတ်လားညတာမစားတာလည်းဆိုဌာန်ခံနိုင်တဲ့အခြေသီလဆောက်ပြီးလို့အကောင်းဆုံးလို့ဘာဝနာတရားပွားများလို့ခေါ်တဲ့တရားတွေကိုခေါ်တဲ့ညမှတ်မှတ်မှတ်ရုပ်တရားကိုလည်းအဲ့ကြားတဲ့အတိုင်းရုပ်တရားလက်တွေမှတ်တဲ့ကရှုရှုရှုမှတ်မှတ်မှတ်နဲ့ခိုင်းနိုင်တဲ့မှတ်နိုင်တဲ့အခြေမကောင်းဘူးအခုတော့ဗျာရောက်လာပါပြီဘုရားကမယုံရင်ကျုပ်ချောင်းလာပြီတချောင်းတောင်းဝင်လဲပါတယ်လေးချောင်းတော့တောင်းဝင်လဲပါတယ်ဟုတ်လားအောင်မင်းကြီးကျုပ်ကြည့်ပြီးတော့တောင်းဝင်လဲတယ်အဲဒါတက္ကမကြီးတွေလည်းအာထုပ်ရှင်တယ်လည်းဟုတ်ပါ90ရာခိုင်နှုန်းမှာသူတို့သာသမီတွေကတို့တော့လူကြီးတွေထားခဲ့တာဒီမှာသာသမီတွေလေးလိုက်တော့လေအိမ်လုံးကျုပ်ချောင်းလာသွားနေတယ်ဟုတ်လားလက်သက်တဲ့ကျုပ်ကအမိသေးအဖေသေးဟုတ်လားရပါတယ်နောက်လည်းပို့ကြပါလက်ခံပါဟုတ်လားအဲ့တော့ပြောလို့လာတာပြိဿကိုကြည့်ရောအဲ့တိုင်းနဲ့သွားလို့ပါစင်းသားဘုံတော်ဘုံစင်းသားတော်ကတစ်နှစ်ကြီးတိုင်းကြီးတိုင်းမှာကို့အတွက်အဲ့ဒါကိုရအောင်ရှာရအောင်။ဩငါတစ်နှစ်ကြီးတော့နှစ်ကိုမောင်းရတယ်တစ်နှစ်ကြီးတော့တစ်နှစ်ကြီးတဲ့ငါအတွက်ဒါနတွေဘယ်လောက်မှရပြီ။တိလာတွေကဘယ်လောက်ပြည့်စုံပြီလဲ။ငါရဲ့ရုပ်တရားနာမ်တရားကိုရှုပွားပါမှဝိပဿနာဉာဏ်ရမယ်။ဝိပဿနာဉာဏ်အခြေခံသွားမှမဉ္ဇဉ်ဘုံဉာဏ်ကုလို့ရမယ်။မဉ္ဇဉ်ဘုံဉာဏ်ရမှငါတို့တောင်းနေတဲ့နိဗ္ဗာန်ဆိုတာရမယ်လို့သိပါလျက်ခင်နဲ့အခြေခံခေါင်းလေးချင်းဖြစ်တဲ့ဝိပဿနာဉာဏ်ငါခန္ဓာစကြံထဲမှာဘလို့ရှာပြီးပြီလေလို့စဉ်းစားဖို့မကောင်းဘူးစဉ်းစားရရင်အသက်ကြီးမှလို့နောင်နဲ့မှလို့နာမည်နဲ့မှလို့စဉ်းစားမနေရင်ပြိဿရေဥစဉ်ပြောလို့လာတာဒီနေ့အထုတော့လို့မပြောပါဘူးဒီနေ့ပလန်ဆွဲဖို့မလိုအပ်ဘူးလားအရင်ဆွဲဟုတ်လားဌာနကောင်းဖို့ဒီနေ့ဘလို့လှူမယ်ဒီလာကောင်းဖို့အတွက်ကဗနည်းရစောင့်ကြည့်မယ်ဘာဝနာကောင်းဖို့အတွက်ကဗနည်းရကြိုးစားအထုတ်လိုက်မယ်လို့အခုတည်းကဆွဲဖို့မကောင်းဘူးလားအေးနောက်ကသီလနဲ့ဘာဝနာကိုမပြောရင်ဒါနာကောင်းဖို့ဘယ်လောက်လုပ်ရလို့များဆုံးဖြတ်ပြီးဘုန်းတော်မှာငါးလေးခေါက်တက်သွင်းနေဆက်လို့ရပါလေဟုတ်လားဆက်ချလိုက်တာမှာအနည်းငယ်ခံပြီးတော့ကြွလာပြီးပါတယ်ဟုတ်လားဟမ်ဒါကြောင့်မင်းကဒါနာသီလဘာဝနာငယ်တော့တန်တော့မကောင်းဘူးလားကောင်းဆုံးရင်နာမည်ကတရားအားထုတ်တာပါဆိုတော့အားမရှိတော့ထုတ်လို့ရပါမယ်အားမရှိတော့ထုတ်လို့မရဘူးအားမရှိတော့ရှိတဲ့အားတော့ပါသွားပြီးတော့မူးလေဦးမယ်ဟုတ်လားဒါကြောင့်အကောင်းဆုံးကိုခန္ဓာတရားလေးဖွဲ့ကြည့်သမ်းပါဟုတ်လားဘေဒဝေပရိသေနေဝါစေတာစေတာမိတော့တုံးမီသင်စေတာစေတာမိတော့သည်ဇာယတာရှုရကုန်တော့မှတ်ကြကုန်တော့ဒိဋ္ဌယတာရဲ့ယုံနာတရားကိုဝိပဿနာဘာဝနာတရားလေးတွေပွားများလို့အားထုတ်လိုက်ကြပါဆုံးတော့မဂ္ဂမတ္တတာသာယောစေဝိပျောရှင်ဝိမိမိဂာယောစေတို့မနိလိုက်ကြပါဆုံးသာသနာယောသေသမိတယောသေဆွေတယောသေမျိုးတယောသေမြေသီတယောသေလုံနာတန်ယောသေလို့ခေါ်တဲ့တန်ယောသေအဝိတရားလေးနဲ့မိထားလို့မနေလိုက်ကြပါဆုံးနဲ့ပိဿာတည့်ရွယ်ကြီးရဲ့သာတည့်ရွယ်မကျင့်တဲ့လောက်ဒီရင်ရောက်မှနောက်ကလန်း၌ဟောမကျင့်နိုင်တဲ့အချိန်ရောက်လာပြီဆိုရင်နဲ့ဝိပတိတာရီတော့မှအသက်ရင်းနေနေကောင်းတဲ့ကာလတုန်းကဒါနရီကအာယပါယမလူဖြစ်ခဲ့နေခြင်းကွယ်သီလကောင်ကရအောင်ဆောက်တည်နိုင်ခဲ့နေခြင်းကွယ်ငါယုတ်တရားနဲ့တရားမှာအချိန်တိုင်းကြာနေတဲ့ခန္ဓာတရားတွေကိုငါတခါမှဝိပဿနာရည်တည်ရည်အေးနဲ့မလွယ်ခဲ့ခြင်းကွယ်လို့ခံပြင်းတဲ့ဉာဏ်လုံးမသာပြန်လို့ပြီးမာဝဇ္ဇပူချင်းဒေါသဒေါမနာပြန်သောကအဖြာရာသင်ရှင်းသားချက်သမီးတို့မဖြစ်ကြပါကုန်လေ။ဟောအသက်ကြီးလို့သလားဒီအကြီးနာပြီးတတိမခံတော့ဘူးကျမကြီးကမထူနိုင်မထနိုင်မလာနိုင်မသွားနိုင်ဖြစ်ပြီဆိုတဲ့အခါကျရင်ပြိဿနောင်တဆိုတာမရဘူးလား။
ဥပမာပေါ်ပြအခုတရားပွဲကအိရှိမှာကျင်းပါမယ်။အိရှိကျင်းပါတဲ့တရားပွဲတော့အိမ်အောက်ဆင်းမလာခြင်းတဲ့လူတွေမရှိနိုင်ဘူးလား။ဒုက္ခပဲ။အပေါ်မြေရင်းနှောင်းချင်ဒုက္ခလား။အပြစ်ပြောလို့ပုတ်ပါဘူးဟုတ်လား။အိမ်အောက်ဆင်းမလာဘူးဆိုရဲကအတန်ကကြားတစ်ချက်မကြားတစ်ချက်မဖြစ်နိုင်ဘူးလား။ယုတ်ကလည်းချောသလားခတ်မလားပြည့်စုံမြင်နိုင်မှာမဟုတ်လား။သောတနာကျုပ်ဆိုလာမပါဘူးသောတနာခန္ဓာဘယ်တော့မှမလျှော့ဘူးဟုတ်လားဟမ်အဲ့တော့ပြည်စားလေအဲ့ဒီအချိန်တုန်းကတော့အမလီအောက်ဆင်းမသိမြင်ဘူးအပေါ်တက်မတက်ခြင်းကိုမြင်နေတာတကယ်တမ်းယောဂနှိမ့်ချက်လို့အိယာဝန်နေပြီကလထိုင်တဲ့ကိုယ်နဲ့မိတ်ဆွေစစ်စစ်ဖြစ်ပြီဆိုတဲ့အခါကျတော့ယောဂီရောတပတ်လေးတွေနဲ့အိရှိကဖြတ်သွားတဲ့လူတွေမြင်ရတယ်ဟုတ်ငါဖြစ်မသွားနိုင်လို့ငါဖြစ်မနာနိုင်တော့ဘူးဆိုတဲ့တန်ဝေကလောကညာဟာပြည်စားမပေါ်နိုင်ဘူးအမလီကျန်တဲ့ရောဂါနဲ့ပြိတဲ့ဘာသာရေးကိုမပြုတ်နိုင်ရလို့လုံသွားတဲ့အချိန်တွေအတွက်မှားလိုက်တဲ့ရောဂါကပုံပြီးတော့ဝင်နေပြန်ကောင်းတယ်ဟုတ်လားဒါကြောင့်အသက်ရွယ်လုံးငယ်လုံးကျန်မာလို့တော့ပုံပေါ်နေပုံပေါ်စားတရားပွဲနဲ့သဘောယဉ်မှုဟာအလူဒနာစောပါသေးတယ်ဒီလားအမလီကလူကြီးတွေအလုပ်ဘာဝနာအဲ့ဒါဘုံသွားနေတဲ့လူတွေအလုပ်တွေဘုံကြီးတွေအားလုံးဖွင့်နေကြွားဘောဟုတ်လားအဲ့ဒီလိုပြောလို့ခုကိုယ်တိုင်ယောဂဝိဒနာနှိမ့်ဆက်ပြီးတော့ငယ်တာကြီးတာရှိသေးတယ်အခုခေတ်ကလည်းအောင်းအောင်းကောင်းတယ်ပြိတ္တကျွတ်တော့ငယ်ငယ်တော့ဆိုလေပြတ်တယ်ဆိုအသက်ကြီးတဲ့လူတွေဖြစ်တယ်ဟုတ်တယ်မလားငယ်တဲ့လူတွေဖြစ်တယ်အခုပြိတ္တငယ်တော်ကြီးတာမဖြစ်ဘူးလားအဲဘယ်လိုများအောင်းအောင်းကောင်းတယ်ခဲလူမှရှိတဲ့တုပ်ကွေးဟိုကျက်နဲ့သွားဖြစ်တယ်ဟုတ်လားသူတို့ဖြစ်တာရင်းပြီးသူတို့တရားစကားနဲ့ကြွေးကြံနေတာလွတ်ချုပ်လိုက်တာဟုတ်လားအဲ့တော့ပြိတ္တရဲ့ယောဂမျိုးစုံပေါင်းစုံနေတဲ့ဒီခေတ်ကြီးထဲမှာဘာယောဂကြောင့်ဘာဖြစ်မှန်းမသိတဲ့အချိန်ကိုကိုယ်ကကြိုတွေးပြီးတော့ခန္ဓာတကယ်လေးတွေးဖို့မကောင်းဘူးလားရရမယ်ဟုတ်လားဒါကြောင့်အသက်အရွယ်ကြီးလို့ကလာတရားကဖြစ်စီလာပြီးကိုယ်ကောင်ကမသိနိုင်ကိုယ်ကောင်ကမချိနိုင်တဲ့အရွယ်ရောက်တဲ့အခါကျမှဩဃာတိဒါနလည်းသိကြမလို့ဖြစ်ခဲ့ပါဘူးသီလလည်းကြံ့ကြံ့လန်လန်မဆောင်သည်မရှင်းဆုံးဖြစ်ခဲ့ပါဘူးဘာဝနာတရားကိုကြည့်လိုက်ကြတော့လေငါသည်ရှုရမတ္တာကိုအလုပိတရားတော်မှသိချမနာခဲ့ဘူးဘူးလို့ကိုယ်ကိုယ်ကိုပြန်တွေးပြီးတော့ရလာတဲ့နောင်တတွေဟာမျက်ရည်တွေပါနေလို့တွေ့တွေ့မရှိနိုင်ဘူး။ရှိနိုင်တယ်။ဒါကြောင့်အဲ့ဒီအချိန်ကြီးမဆောင်နဲ့ကြီးတာငယ်တာမရွေးနဲ့ပြိဿရေပိုလာနဲ့ပြိုလာလို့အသက်နဲ့ပိုင်းတာများတယ်။တကယ်တမ်းကျတော့ပြိဿအသက်နဲ့ပိုင်းတာမဟုတ်ဘူးစိတ်နဲ့ပိုင်းတာ။ဟုတ်လား။အခုပြိဿရေလူပြိုပေမဲ့စိတ်ကလေးတွေတက်တက်ကြောက်ကြောက်ရှိတဲ့လူငယ်လေးတွေတော်တော်များများလေတရားစခန်းလာရတယ်။လူပုံပေမဲ့ပြိဿစိတ်ကပြိုနေလို့မော်တော်ကားပေါ်မှာတက်ပြီးတော့ဟောတာဘာကြီးဘာကြီးရွှေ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 နဲ့ဒီရဘုကံကြီးလေနေတဲ့လူတွေမရှိဘူးလားအဲအဲ့ဒါလူတော့ပို့တယ်စိတ်ကပြိုလို့ကောင်းလို့တချို့ကျတော့လူလည်းပြိုတယ်စိတ်ကလည်းပြိုတယ်တရားအားထုတ်တဲ့နေရာမှာရောက်တာလေဟုတ်လားဒါကြောင့်အသက်ကြီးတာအသက်ငယ်တာဆိုင်တယ်လား90ကျော်နေပြီပြိဿရဲ့တရားအားထုတ်ခြင်းနဲ့သရတရားမရှိသူ့စိတ်ကဝိပဿနာရောက်မှာပြိုပါမှာအပြုံဟောတာအမြဲအိုနေမှာပဲဒါကြောင့်အသက်အိုတာအသက်အရွယ်နဲ့အိုတာပြိုတာကိုမဆိုင်ပါနဲ့စိတ်နဲ့ပြိုတာအိုတာနှိုင်းပြီးစိတ်ကိုအမြဲတမ်းပြုတ်အောင်ထားဝိပဿနာအရာမှာစိတ်ပိုက်နှိမ့်ညှုတ်ထားမယ်ဆိုရင်ပြိဿရဲ့ရုပ်တရားတွေကကြီးနေမှန်းဆမလာနိုင်ဘူးအဲ့ဒါလေဒါကြောင့်ကိုယ့်ကိုယ်ကိုကြီးတယ်လို့ဘယ်တော့မှမကောင်းဘူးနဲ့ဒီထဲမှာအသက်ကြီးရဲ့လူတရားမှမပါဘူးအကုန်လုံးအပြိုလေးတွေအပြိုကြီးတွေဟာတရားကြီးတွေတရားလေးတွေရှင်ရှင်လေးတွေလူအိုကြီးတွေမပါဘူးပါလားသဘောကျတယ်ဟုတ်လားဘောအုံမှာဒီဘုန်းကြီးကြီးအဲ့ဒါဆိုဟုတ်လားဒါကြောင့်ဒိဋ္ဌမာမမာဒဒတယောဇေဝိပျောရှင်ဝိမိလာယောအပင်တို့မနေလိုက်ကြပါဘူးနဲ့ပိသာသရွေကြီးရဲ့တရားပြည့်မကျင့်နိုင်တော့သီရိယမနောကာလ၌ဝိပရိသာရိနာတယောပါတိနာကိုလည်းငါဒီကြာကြာလန်လန်မဆောင်ဒီမကျင်းဆုံးဖြစ်ခဲ့ကိုဘာဝနာတရားကိုလည်းငါမပွားများဖြစ်ခဲ့လေခြင်းတွင်လို့ခံခြင်းနဲ့နှလုံးပသာခြင်းလို့ဒီမာဝကြကုရှင်ဒေါသဒေါမနာဖြင့်သုံးကအရှာရာသိလို့မဖြစ်ကြပါကုန်နဲ့တဏ္ဍမဆွေယောတုံဝိသေသူရောသောအပေါင်းတို့သည်ပုံပြီးမှဘမောသေးခြင်းမနာသေးခြင်းဒီမင်းအရှင်မခေါ်ခြင်းဟာစိတ်ရှင်ကိုယ်လန်းခန္ဓာစွမ်း၍ကျဉ်းယောင်းမှာပါရှိရဲ့အခုလိုကာလမျိုးမှာပြိဿရေအိုဗီလာမင်းပြောမှာ
မုန်းနေဘူးတတိမကောင်းဘူးလားကျမရဲ့အခုမထိုင်နိုင်ဘူးလားထိုင်နိုင်ရင်အခုနိုင်ကြည့်နေပြီလားဘောက်ကြပါဘူးကျုပ်ခေါ်တာဘောက်ကြပါဘူးဘုဇိုးတွေဘောက်ကြတယ်တနားကြီးရှင်နေရှိပါ့မလားဟောဟမ်အဲကျုပ်ရှင်မနာကြီးနဲ့မညစ်ပတ်နဲ့ဟုတ်လားမညစ်ပတ်နဲ့ကျုပ်ရှင်မနာကြီးနဲ့ဟုတ်လားသိတဲ့စဉ်းစားတော့ကိုယ့်ကိုယ်ကိုကျမ်းမာရေးကောင်းတယ်ထူနိုင်ထားနိုင်ပေါင်းနိုင်လာနိုင်တတိကောင်းနေတဲ့ဆိုရင်အသက်ဘယ်လောက်ကြီးကြီးအိုတယ်လို့ပြောလို့ရပါမလားမရဘူးမအိုသေးဘူးဟုတ်လားဒါကြောင့်ဘုရားမအိုသေးရဲ့မနာသေးခင်ပြိတ္တေနာရောနာဝိတာမနာသေးပါဘူးအကောင်းကြီးပဲအလက်ကြီးပဲရှိသေးတယ်ဟုတ်လားတိမင်းအရှင်မခေါ်ခင်လာတိမင်းကခေါ်ပြီလားမခေါ်သေးလို့ပြန်လွှဲနေတာပေါ့ဟုတ်လားဒါကြောင့်ဘုံဘေဝါဘဝသေးရဲ့မနာသေးခင်တိမင်းအရှင်မခေါ်ခင်လာစိတ်ရှင်ကိုယ်လမ်းခန္ဓာစွန့်လေကျန်ရမှာရှိနေတဲ့အခုလောကာလမျိုးမှာသာလေနဲ့ပြိတ္တရဲ့ဒေကာလလေအခုတို့ပြိတ္တတရားနာတို့မကောင်းဘူးလားအခုကြည့်တဲ့ကောင်းတယ်ဟုတ်လားဌာနပြုလို့မကောင်းဘူးလားဘာလို့ပြုပြီးပြီလဲဟမ်ဌာနပြုလို့အကောင်းဆုံးအချိန်သီလဆောင်ရည်လို့အကောင်းဆုံးအချိန်ဘာဝနာပွားများလို့အကောင်းဆုံးအချိန်ဟာမအိုသေးရင်မနာသေးရင်ပြင်းမင်းရတဲ့မခေါ်သေးရင်စိတ်ကလည်းရှင်လန်းတက်ကြွပြီးတော့ဟုတ်လားခန္ဓာကိုယ်ကလည်းစိတ်သွားတဲ့ကိုယ်ကဆန်းစွန်းတယ်မှာအကုန်လုံနိုင်တဲ့အချိန်ဟာဒီခန္ဓာကြံအတွက်အဆင်ပြေဆုံးအချိန်ပဲဟုတ်လားခန္ဓာတရားမွေးရတယ်ကျတော့မိုးလေးနဲ့ဒီပြောဆိုပြောနေရမှာဟုတ်လားဒီညဒီခန္ဓာတရားကိုယ်တိုင်ကိုယ်တော်ဝင်ကရတာမခေါ်နေဟုတ်လားဒါကြောင့်ဘောဂေဝါဘောဝသေးေမနာသေးေသိနေအရှင်မခေါ်ခင်ကစိတ်ရွှင်ကိုယ်လည်းခန္ဓာစွန့်၍ကျန်ရန်ပါမရှိနေတဲ့အခုလောကာလမျိုးပါသာလေပရိသေအခုလောကာလနာတော်မြတ်ကြီးအတွင်းမှာကျမ်းမာရေးကောင်းသောတတိကောင်းကောင်းနဲ့အသက်ရှင်ဝင်ရတဲ့အချိန်နဲ့ခန္ဓာတရားဘွဲ့နှွဲဖို့ရာအတွက်ရည်မျိုးစုံပြီးနေတဲ့ဈိတ်တံမျိုးစုံကလည်းပေါ်လာပါပဲမပေါ်ဘူးလားဟာဒီကြီးကမဟာတိပ္ပတ္တရည်နေတော့ဟာဟိုဘက်ကပဋိစ္စသမုပ္ပါဒ်ရည်နေတော့ဟာဟာဟိုကခြေများနေဆံများအကုန်လုံးကိုဟာရှုဆိုင်လေးနဲ့လောက်မှတော့တော်တော်ပြိတ္တရည်မျိုးစုံပြီးမနေဘူးလားရည်မျိုးစုံပြီးပါလေရည်ယူတဲ့ကိုယ်ကမသွားတာပဲရှိတာကဟုတ်တယ်မလားဒါကြောင့်ခန္ဓာကြံလောင်းဖို့အတွက်ရေကြီးမြန်မာနိုင်ငံမှာရေမျိုးစုံပြီးမနေဘူးလားအဲ့ဒီရေကိုယူရမှာကဘာလို့လဲကဲဒုပိဋကမှန်မှန်စဉ်းစားကြည့်ရင်ရေပက်ခံထွက်တဲ့အခါကျတော့ကိုယ်ကားနဲ့သူ့စီသွားထွက်ရတာကကဲသူကကိုယ်အိမ်ကလောင်းတာအမလီမန္တရှိစီမသွားဘူးလားမိတ္တပိုင်းကြီးနဲ့တပီးပြီးထိုးနေရတာခိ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 နဲ့တော့ဘောလေးကြာနေတာဟမ်ဒီမှာဝိပဿနာရည်နဲ့ယုတ်တရားနဲ့တရားကိုဒီကနေ့ခန္ဓာတရားနောက်မှနောက်မှဆိုတဲ့အခါကျတော့အခုပဲပြောနေတယ်ခုံးရတဲ့ဉာဏ်ကြီးတွေသူ့ဉာဏ်ကြီးမပြီးနိုင်ဘူးပြီးနိုင်တယ်ဘယ်လောက်ပြောနေမှမရပြီးတော့ပါဟုတ်လားဒါကြောင့်ဘုံဘေဝမောသေးခင်မနာသေးခင်ပြိမင်းအရှင်မခေါ်ခင်ကစိတ်ရှင်ကိုယ်တိုင်ခန္ဓာစွန့်၍ကျန်ရန်ပါမရှိနေတဲ့အခုလောကာလမျိုးမှာသာလေဒုံမီအာလုံးတော်တို့ရဲ့ဓမ္မပေါ်စွာကောင်းတို့သည်သူမနောဘောဘောကနိဗ္ဗာန်ကိုမုတ်ချရာတော့အကျဉ်းဆုံးတကယ်အမှန်ဖြစ်ပါလေဓမ္မအမြတ်ဆုံးသောဝိပဿနာတရားရှုမှတ်ပွားများခြင်းကိုဘာဝိဘဝိယထနေတိုင်းနေတိုင်းအချိန်တိုင်းမှာကောင်းစွာမသွေပွားများအထုအပ်ပါ၏ဒါကြောင့်ဝိပဿနာဘာဝနာဆိုတာကခန္ဓာလေးပွားလို့လည်းပဲအရသာသိမတွေ့ဘူးဒီတိုင်းပွားနေပြန်တယ်လေအလုတ်တစ်ခုအဖြစ်နဲ့ငြင်းငြမ်းမှုတစ်ခုတော့ကြားတယ်သို့တော့တရားသူတရားမြတ်ဆိုမတွေ့နိုင်ဘူးစိုးစိုးဆိုင်ဆိုင်နိုင်ငံပေါ်ရောက်သွားရင်တရားသူတရားမြတ်မရနိုင်ဘူးလားကြားနိုင်ရင်ဒါကြောင့်လေးစားခန္ဓာကြံမွေးကိုနှွှဲခိုင်းတာဒုပရိသတ်ကိုတရားစခန်းကြီးသွားဈေးတံဝင်အားထုတ်လို့ခိုင်းတာမဟုတ်ပါဘူးဟုတ်လားအခုနှင်းဟောင်းပေါ်လို့နှစ်သစ်ပြောင်းတဲ့ဒီနေ့လေးမှာကိုယ့်ရဲ့ယုတ်တရားနံတရားပေါ်မှာစဉ်းစားလိုက်ဘာဝနာကဟာအထိုင်တယောက်တော့ရှိနေပြီတိလအာမဆိုးမှာရှိတယ်ဘာဝနာမရှိသေးဘူးမရှိသေးဘူးဆိုရင်ပြိဿရအများကြီးမဟုတ်နဲ့တနေ့ကိုနိုင်ဝက်တနေ့ကိုစပြီးတော့ခန္ဓာကြံပွဲလေးကိုတနေ့နေနှွှဲသွားရင်မရနိုင်ဘူးလားချမ်းအောင်လေဘာဖြစ်လို့လဲတနေ့ဟောင်းလဲတနေ့ကြောင်းလဲ
ကိုယ့်ရဲ့အသိဉာဏ်ကြီးကိုယ့်ရဲ့စိတ်ဓာတ်ကြီးကိုယ့်ရဲ့ဉာဏ်ဉာဏ်ကြီးကဘာမှတိုးတက်ပြောင်းလဲမှုမရှိဘူးဆိုရင်ခန္ဓာတရားကြီးကပြိတ္တတစ်ဖြည်းတစ်ဖြည်းနဲ့အကြီးကြီးအများကြီးဖြစ်လာရင်တန်တရာဆုံးနိုင်ပါမယ်။တောင်းနေတာကတန်တရာဟုတ်ပဲနန်းကဘာလို့တောင်းလဲ။နိဗ္ဗာန်ဆန့်ကျင်ဘက်နိဗ္ဗာန်ကိုတော့သွားရင်လေနေနေတာကဒီဘက်ကတန်တရာနေပေတယ်မှာပဲပျော်မြူးနေတယ်ခန္ဓာနေပေတဲ့မှာလည်းသဘောကျကျဉ်းနေနေတယ်ဆိုရင်ဒုက္ခိတနိဗ္ဗာန်နဲ့နှီးပါမလားမနှီးနိုင်ဘူးဒါကြောင့်အကုန်လုံးကိုမှားကျင်တာကတော့ခန္ဓာသက်ရှင်ပွဲဆင်းသွဲဖို့မမိပါနဲ့ဟုတ်လားမနှက်ပါကြရင်ဒီစားနှစ်နာရီလောက်ခေါင်းပေးပါမယ်ဒီနေ့ဘယက်ပြမန်းလာဦးဇေကညလုံးတော့မေးနေခေါင်းကိုက်တယ်ဟုတ်လားဒါကြောင့်ဒီနေ့တော့ခန္ဓာသက်ရှင်ပွဲလေးသွဲဖို့ပဲတတိပေးပါမယ်ဟုတ်လားဘေကဝိပရိသေလေဝါစေတံစေတံပြီလိုဘေကဝိနှလုံးပြပြအာလုံးသောအိုတရားနာပြိသဘောသောဟောသောတုံးမီသေသောအကောင်တို့သည်ဇာယတံစုကြကုန်သောမှတ်ကြကုန်သောသေလိုယံသာရေယုတ်တရားလေးအပေါ်မှဆင်းရည်ကြောင့်ကောင်းမြတ်သည်ဝိပဿနာတရားလေးရှုမှန်ပွားများကြပါကုန်သောမာဂဝတ္တတာယောစီဝိပျောရွှင်မှုလေးမိဃာယောစီပင်စာသရေပြည့်သာသိမကျင့်ရသောပြည်တွင်ယောမနောက်ကာလ၌ဝိပရိသရေနောသရေကေကျင့်ရမမတတိကောင်းသည့်ကာလတို့မှာငါသူဌာနကိုလည်းသိကြမလူရန်ဖြစ်ခဲ့သီလကိုလည်းကြာကြာနာနာမဆောက်ပြီးမကျင့်သောဘာဝနာတရားကိုလည်းမရှုပွားနိုင်ခြင်းသည်ဖြင့်လို့ခံပြင်းတဲ့နှလုံးမသာခြင်းတို့သည်မာဝတ္တပူရှင်ဒေါသသောတဏှာတို့ကြောင့်တုံ့ဝေတေသူရောသောအကောင်တို့သည်ဘုံဝေဝံဘဝဇိမနာတိအိသိမေအရှင်မခောကိဟာစိတ်ရှင်ကိုယ်လံခန္ဓာစွာ၍ကျန်ကျန်ဘာမှရှိနေတဲ့အခုလိုကာလမျိုးပါသာလျင်သူဝေနောဘောဝံပိပါဒကိုမုချာရာကြောင့်အကျဉ်းဆုံးဖြစ်တဲ့ဓမ္မံအပြည့်စုံသောရှင်းကြီးကြောင့်ကောင်းမြတ်တဲ့ဝိပဿနာပွားများတဲ့အလုံးကိုဘာဝေဘာဝေယတာကောင်းစွာမှန်သိပွားများအထုအပ်ပါပေ၏။အယံဤတိကောဒုမ္မကံသည်သူတော်ကောင်းအပေါင်းတို့အတွက်ဘုဒ္ဓံသာပွင့်တော်မူကြတဲ့ဘုရားရှင်ဆုဆုတို့၏အနုတာတန်ဒီတသက်ကလုံးဝိဒါဖြင့်သုံးအပ်တဲ့အစောမဩဝါဒတာရဏတိဟောတိမုချာမသွေဖြစ်ပါပေတော့အကြည်ဒေဝိကံသုဒ္ဓဗုဒ္ဓေနသုလေတဝါဓမ္မဒေသနာအဘိနန္ဒနာစေတေနသာဓုသာဓုတိပါပသာသာဓုတေနနာရပါတဲ့ယရဏဓမ္မကောင်းသူတော်ကောင်းတို့တုံမီသိသူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသုဒ္ဓအပြာယံဟောဒီကောအကြောင်းလာ
Kalau kau ajar mana lu menabah kau naik jalan jauh mana lagi lu menabah aku jodoh hati biru di kini aku kelu desi kini wen jiji le wajah wajah piti saja kau naya tadu tadu ti tadu tadu tadu